တိနေညမှာကျွန်တော်အလွန်ထူးဆန်းတဲ့ငွေစမ်းပွင့်တဲ့အစီအရင်လေးတစ်ခုအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်နော်ငွေကြေးလက်နာပတ်နဲ့ပတ်သက်ရင်သူမတူအောင်စမ်းပွင့်မှုငွေနဲ့ပတ်သက်တဲ့ကံအခွင့်အလမ်းတွေထူးခြားရှိဖို့လို့ဆိုပြီးတော့အလွန်အစွမ်းထက်တဲ့ကိုတွေ့အစီအရင်ကြောင်းလေးဒီနေ့ညပြောပြပေးမှာနော်ကျွန်တော်ဒီမှာစောင့်မျှော်ကြည့်ရှုနေရမိတ်ဆွေများယခုပြောပြမယ့်အစီအရင်ကိုစောင့်ရွက်ခြင်းအပြင်ငွေစမ်းပွင့်လို့ငွေတွေဝိုင်းဝိုင်းလေကြတဲ့ခဏရဲ့တိုင်းများဖြစ်ကြပါစီနော်ဒီအစီအရင်ဟာကျွန်တော်ကိုယ်တိုင်စီရင်ပါတယ်အလွန်စွမ်းပါတယ်ကျွန်တော်နားမှာနော်အခက်အခဲတွေပြည်လည်နိုင်ဖို့လို့အတွက်နော်ငွေကြေးပြည်လည်နိုင်ဖို့အတွက်အထောက်အပံ့တွေကောင်းကောင်းရပါတယ်နော်ကောင်းကောင်းရပါတယ်နော်အကျွေးကြေကြင်တယ်ဆိုရင်အဲ့ဒီအစီအရင်လုပ်ကြည့်ပါကျွေးကြည့်ပါတယ်ငွေကြီးနဲ့လက်ပိန်နေလားအဲ့စီရင်လုပ်ကြည့်ပါလက်ပွင့်လာမယ်ငွေကြီးကိုစီကိုရောက်လာမယ်နော်အထည်ရောက်နေဆိုရင်အဲ့စီရင်လုပ်ကြည့်ပါအထည်ရောက်ဆိုပြီးငွေကြီးကိုစီရောက်လာနေမယ်နော်ဘေးရင်ဟောတဲ့အဲ့စီရင်လုပ်ကြည့်ပါကိုစီမှာပြည့်သက်တဲ့စီကားပြီးငွေရဲ့ကိုးနားမှာဝိုင်းဝိုင်းလည်လာနေမယ်နော်အဲ့တော့ကျွန်တော်တို့လူတွေမှာစမ်းပွင့်ဟာအဲ့မင်းသားစမ်းသိပ်ပွင့်လာပဲဆိုတော့မင်းသားကဝိုင်းဝိုင်းလည်နေရမယ်နော်အနေတို့စမ်းပွင့်နေဆိုနေတို့မှာဝိုင်းဝိုင်းလည်နေရပေါ့နော်နေတို့မှာဝိုင်းဝိုင်းလည်နေတာပေါ့အဲ့လိုနောက်တစ်ခါစမ်းပွင့်နေဆိုတော့လူချစ်လူခင်တွေများတော့လူတွေဝိုင်းဝန်းလာတာပေါ့เนาะအဲ့ဒါကိုလည်းပဲကျွန်တော်တို့ကစမ်းပွင့်နေအစီရင်လေးလုပ်တာရှိတယ်။အာမျက်နှာပွင့်လက်ပွင့်เนาะဈေးခေါ်စီတော်ကြီးဆိုရင်မျက်နှာပန်းပွင့်နေစမ်းပွင့်နေအဲ့ဒါပေါ့เนาะအခုကတော့ကျွန်တော်ကငွေစမ်းပွင့်မှုအကြောင်းပြောပြမှာငွေစမ်းပွင့်အကြောင်းပြောပြမှာအဓိပ္ပာယ်ရှိတယ်တကယ်လို့ရင်တကယ်ကြိုးထူးတယ်လူတွေမှာတနက်ခါဘကွက်ကြလေးမိမ့်မပြိုလေးလူလိုက်ရင်အဲ့ဒီတနက်ခါဘကွက်ကြလေးနဲ့မိမ့်မပြိုလေးကိုလူတွေကเออตะนักคาลีเนี่ยเนาะชิเสียลีเนาะสุบิรซ้ําป่วนไม่ตาวล่ะซ้ําป่วนตัวดิตะนักคาหาญะนะบ้านหล่าสิดิซ้ําป่วนดิだจังโมญะมะยูยาอสิอสิมาตะนักคาบาดิตะนักคาเนี่ยปัดแต่เนี่ยกัมมียะอาจารย์ပြောมั้ยส่วนเนี่ยอะหมายจีเว้ยคลีดิไงๆตรงอ่ะส่วนยิงอ่าคลีดิโหมาเยโมชูพี่ยิงฉี่ป่วยฉี่พี่ตัวยิงตะนักคาลีลุบินเนี่ยไอ้ตะนักคาลีปะจ๊ะเนี่ยขุ่นไปลั่นคลีด้วยยัดมายีด้วยอถอกบันဖြစ်ดิဆိုကြတာတနခါနဲ့ပတ်သက်နတ်ကြီးတယ်တနခါပင်ကတမန်မဟုတ်ဘူးအဲနတ်ဆောက်လျှောက်တယ်ပေါ့နော်နတ်ရှိတယ်ကြီးပရောင်ပရီတို့ခုနပြပြပရီတို့မှားခြင်း39 9 5 4 5 9 3 9 3 4ကိုတယ်လီဖုန်းဆက်သွယ်ပြီးတော့မှားကြပါပဲနော်အောက်ကြချင်းယူတော့ရပါလေဟောခုနှစ်နေပိုင်းအတိအကျနဲ့လှမ်းဖုန်းဆက်ရင်တော့အိမ်တော်ရင်ကန်ကောင်းမကောင်းစစ်ပေးပါရယ်နော်ကဲအဲ့တော့တနခါလေးလူလိုက်ရင်ထိုင်ရကြည့်နေပါလေကျေးဇူးပါလို့ထိုင်ရလို့လည်းငွေစမ်းပွင့်ပါလေတနခါလေးလူလိုက်ရင်စမ်းပွင့်သွားတယ်ပေါ့အဲဒါကြောင့်မလို့မြမရိုးရတနခါဟာမျက်နှာပေါ်မှာတနခါဘဝခေးကွက်လိုက်တာနဲ့စမ်းပွင့်သွားတယ်မိန်းကလေးအဲလိုပဲမိမပြူလေးတယောက်ကမျက်နှာပေါ်မှာတနခါဘဝခေးကွက်လိုက်ရင်အဲမိမပြူလေးကိုချစ်ခင်ကြတဲ့သူမေတ္တာရှိရသူတွေကရောနှောပြီးတော့အနီးနားမှာနော်ရောနှောပြီးတော့အနီးနားမှာအဲဝိုင်းခွဲလာတယ်စမ်းပွင့်လာတော့အုံးလာတယ်ပေါ့နော်အုံးလာမေတ္တာရှိရသူတွေအုံးလာတယ်အဲ့တော့ငွေကြီးမှာငွေမှာနော်နော်ငွေကြီးမှာငွေစမ်းပွင့်သွားပြီဆိုရင်ကိုငွေလေးကစမ်းပွင့်နေအဲကိုနားမှာငွေကြီးအများကြီးရောက်လာတာပေါ့အဲ့တော့ဗျာထင်းထင်းရှားရှားဥပမာပြမယ်ဆိုရင်နော်ထင်းထင်းရှားရှားဥပမာပြမယ်ဆိုရင်ကိုမှာအလွန်ချောမောလှပတဲ့သမီးပြိုလေးရှိရဆိုရင်အဲ့သမီးလေးစမ်းပွင့်နေရတဲ့နေ့ကိုနော်ရောက်ကမထော်ချင်ညာလို့ဝိုင်းဝိုင်းလည်နေတဲ့သူကြီးအများကြီးရှိတာပေါ့အဲ့ဒါစမ်းပွင့်ချင်းညာဝိုင်းဝိုင်းလည်တာပဲအဲ့တော့ကို့မှာငွေလေးကစမ်းပွင့်နေတယ်ဆိုရင်ကို့ငွေလေးနဲ့ကို့ကိုယ်စီရောက်ချင်လာတဲ့ငွေတွေကဝိုင်းဝိုင်းလည်လာတာပေါ့ရောက်လာတာပေါ့နော်ပြန်ပြောပြမယ်လူမှာစမ်းပွင့်ရင်လူတွေဝိုင်းဝိုင်းလည်တယ်ငွေကစမ်းပွင့်ရင်ငွေတွေဝိုင်းဝိုင်းလည်တယ်ကို့မှာချောမောလှပတဲ့နော်တနက်ခါဘွက်ကြလေးကွက်ထားတဲ့သမီးမျိုးလေးရှိရင်ကို့ရောက်ကမထော်ချင်တဲ့ကောင်တွေဝိုင်းဝိုင်းလည်နေမယ်တော်တော့ဝိုင်းဝိုင်းလည်နေတယ်အဲ့လိုပဲကို့မှာငွေကြီးอ่ะငွေလေးတရွက်ကနော်ငွေလေးတရွက်ကစမ်းပွင့်နေမယ်ဆိုရင်ငွေလာချင်းတွေလို့ဝိုင်းဝိုင်းနေလဲနေမယ်ကိုကထိုင်းနေတဲ့ငွေရကိုစီကိုရောက်လာနေမယ်နော်အဲ့တော့အခုအစီအစဉ်ကတော့ငွေစမ်းပွင့်တဲ့အစီအစဉ်လေးပါအဲ့တော့ဘာလို့လဲဆိုတော့နံပါတ်1က1000နံဖြစ်စီ9000နံဖြစ်စီ1000နံဖြစ်စီပတ်စံအသစ်လက်လက်ကလေးတရွက်လို့မယ်နော်ပတ်စံအသစ်ကလေးပေါ့နော်ပတ်စံအသစ်လက်လက်ကလေးတရွက်လို့အဲ့ဒီပတ်စံအသစ်လက်လက်ကလေးကိုလာဇန်တရနေ့တော့မဟုတ်တနင်္လာနေ့ကြာရင်အဲတနခါသွေးပြီးတော့ပတ်စံကိုတနခါလူပြီးမှာသူများကိုပြောပြရင်တော့ရည်စရာကြီးပေါ့ဗျာဟာခမရပတ်စံတနခါလူတာ
အဲ့ဒါကိုရတရားကြီးလာပေါ့အစီရင်ပါလွန်ဆွမ်းတဲ့အစီရင်တနခါသွေးမယ်တနခါသွေးလည်းပြီးသွားရင်အဲ့ဒီတနခါကိုသွေးနေတဲ့အချိန်မှာမေတ္တာသို့ယွတ်မယ်နော်မေတ္တာသို့ယွတ်ပြီးတနခါသွေးအဲ့မေတ္တာသို့ယွတ်ပြီးတနခါသွေးလို့ရတဲ့တနခါကိုပြီးရင်ပတ်စံကိုလက်ညှိုးနဲ့တို့ပြီးတော့ဒီလိုပကွက်ကွက်တို့လူးမယ်နောက်တနခါကိုပေါ်မယ်လူးမယ်ဒီဘက်တစ်ဖက်လူးမယ်ပြီးရင်ဒီဘက်တစ်ဖက်လူးမယ်ပတ်စံနှစ်ဖက်လုံးလူးမှာဟိုဘက်ဒီဘက်ဘယ်အချိန်မှာလူးမလဲလာဆန်မြမလာဆန်တရနေ့အဲ့တော့အခုကျွန်တော်တို့ကတဘူးလကွယ်ဟာလာမယ့်29ရက်နေ့အဲ့တော့ယင်မြမလာဆန်တရနေ့ကစုံလာဆန်တရနေ့ဟာအင်္ဂလိပ်လို၄လပိုင်း30ရက်နေ့ပါကျွန်တော်ကြွတင်းပြီးပြောထားတာလေ၄လပိုင်း30ရက်နေ့ကျရင်မနေ့စောစောမှာမြစ်တာတို့ရွတ်ပြီးတနခါသွင်းမယ်ပြီးရင်ပတ်စံကိုတနခါလူမယ်ဘကောကွက်တို့ပဲပတ်စံတွေလက်ပေါ်တင်မယ်အဲလူနိုင်မယ်နောက်တူလက်ပေါ်တင်မယ်လူနိုင်မယ်ကိုယ်ရကလေးကိုထုံးတုတ်တယ်အဲ့လိုလူနိုင်မယ်အဲ့ဒီပတ်စံလေးကိုချောက်သွားတဲ့အထိအဲစမ်းပွင့်ပါစေဤပစံကိုချစ်ကြသောပစံတွေအများကြီးလာပါစေ။ပြန်ပြောမယ်နော်။ပစံလေးကိုချောက်အောင်လို့အဲရောက်လေးထိအောင်တနခါလေးဝင်ပြောမယ်။စမ်းပွင့်ပါစေဤပစံလေးကိုချစ်လို့ဤပစံစီကိုပစံတွေအများကြီးလာပါစေ။ဤပစံလေးကိုချစ်ကြသောမေတ္တာရှိကြသောပစံတွေအများကြီးလာပါစေ။အတနခါလေးချောက်သွားပြီ။အဲပစံကိုပစံရည်ထဲမှာထည့်ပြီးစောင်းလာမယ်။လိုက်တော့ထည့်ပြီးစောင်းလာမယ်။အိုက်ပစံကြီးစောင်းလာပြီးရင်ခုနှစ်ရက်အတွင်းထဲမှာအကြောင်းမျိုးစုံနဲ့အိုက်ပစံတော်ပစံတွေရောက်သွားမယ်။ဒီပစံထွက်မသွားဘူးပဲလို့ရတယ်နော်။ဘယ်တိအောင်ထွက်မသွားဘူးလို့ရတယ်ဆိုတော့နောက်လာလာဆန်းတရနေ့အထိအိုက်ပစံကိုစီမှာစောင်းထားရမယ်။မတော့အောင်နော်မတော့အောင်နော်။အဲ့တော့ခုနပြောတဲ့စမ်းပွင့်ပါစေ။ဒီပစံလေးကိုမေတ္တာရှိတဲ့ပစံတွေအများကြီးရောက်လာပါစေဆိုတာအနည်းဆုံးတော့ခုနှစ်ခေါက်တော့ပြီးရော။ခုနှစ်ခေါက်တော့ပြီးရောပေါ့နော်။အထက်ထက်ခါကပြောလည်းရတယ်ဒီပေါ်မှာတဏ္ဍာခါလေး၆သွားတယ်ပြောပစံလေးစမ်းပွင့်ပါစေဒီပစံလေးကိုတဏ္ဍာခါလူပေးထားပြီလေစမ်းပွင့်အောင်တဏ္ဍာခါလူပေးထားပြီစမ်းပွင့်ပါစေပြီးရင်အဲ့ပစံလေးကိုပဲတေဝလုံးတော့အပြင်းမလူပါဘူးဒီနားလေးနဲ့လေဒီမှာတချမ်းဒီဘက်ကိမှာတချမ်းเนาะနည်းနည်းလူဝင်ရတယ်เนาะပစံလေးငွေဝင်တဲ့ fly ထည့်ထားမှာပေါ့เนาะအေးတီတာအကောင့်ဘောအဲ့ဒီအိုင်ဒီယာเนาะပြီးရင်ဆက်ပြောပြမှာအဲ့တော့စမ်းပွင့်နေရတာဒါပေမဲ့အဲ့ဒီပစံကဟိုဖလားလေးမှထည့်ထားရမယ်ဒါပေမဲ့အပြင်သွားရင်အဆောင်ယူသွားရမှာအပြင်ထွက်ရင်ယူသွားရမယ်ဈေးသွားရင်လည်းယူသွားရမယ်ကိုကအလုပ်ကိုသွားရင်လည်းယူသွားရမယ်ကုမ္ပဏီကိုသွားရင်လည်းယူသွားရမယ်အရေးကြီးတဲ့ကိစ္စသွားပြောရင်ပွဲစားလို့လို့ပွဲစားညောင်းသွားပြောရင်လည်းယူသွားရမယ်ကိုကဒါကအဲ့ဒီသွားတာနဲ့လမ်းပေါ်ထွက်တာနဲ့လမ်းပေါ်မှာတွေ့တဲ့ငါပစံတွေကဒီစမ်းပွင့်နေတဲ့ပစံတွေနောက်ကိုအုံလိုက်လာလိမ့်မယ်ဟိုဘောဗျာတနခါလူတာနဲ့မိတ်မပြောလေးကအိမ်ထဲမှာရင်အုံနေရင်သူ့ကိုကြိုက်တဲ့သူတွေကသူ့နောက်သူ့နောက်ပဲလိုက်လာမယ်သူကလမ်းတလားပြည့်တဲ့ခါရောက်တော့သူ့နောက်ကိုမြစ်တာရှိရပြီလိုက်လာတာပေါ့နော်အဲ့တော့ကိုငွေကစမ်းပွင့်ပြီတနင်္လာနေ့တော့မဟုတ်လာဆန်းတရနေ့မှာတနခါလူပြည့်လိုက်တယ်စမ်းပွင့်ပြီအဲ့တော့အခုလာမယ်နော်တနင်္လာနေ့ဆိုရင်စလူလို့ရပြီလေတနင်္လာဆိုစလူလို့ရပြီနော်စလူရပြီလူကြည့်မယ်လာဆန်းတရနေ့ကျရင်လူကြည့်မယ်နော်နော်ဖုန်းနောက်ကျတဲ့လည်းထည့်လို့ရပါတယ်လို့နော်ဖုန်းနောက်ကျတနခါလေးလူတာပြင်မယ်လူတာပြီးတော့အပ္ပစံကိုမတုံးပြရဘူးအပြင်ထွက်ရင်ယူယူသွားမယ်နော်မတုံးပြအောင်ပြင်ထွက်ယူသွားမယ်စွန်းနေစွန်းနေဟောပေါ့နော်ဒီတဲ့တိတိကျကျလှုပ်ချင်တယ်ဆိုဗျာတနင်္လာနေ့ကျရင်ပ္ပစံသစ်ကလေးယူခဲ့ကျွန်ဒီမှာမိုင်းနာတဲ့တနခါလေးလူပြင်မယ်နောက်ဆုံးပိတ်နော်လာဆန်းတရနေ့အင်္ဂလိပ်လို30ရက်နေ့ပ္ပစံသစ်ပြွေးယူလာခဲ့ကျွန်တော်အဲ့ဒါလေးကိုရှေ့မှရင်လှုပ်ပြပေးမယ်ကျွန်တော်ဗီဒီယိုကမ်းမှာဒီဟာလေဆရာခန့်ဒီအချိန်မှာဗီဒီယိုနေရသူတွေလည်းရှိရဲပစံဝင်တာပဲဝင်ပါဘောလို့ကျွန်တော်မှစမ်းပွင့်တယ်ပစံကြီးဆောင်လာတာဟာအဲ့ဒါပြုတ်ပြလေးဆိုလို့နီးစားတဲ့လူတွေပြုတ်ပြတယ်ဟာသူတို့ကလည်းဟာဆရာကျွန်တော်ပစံကြီးတော့တော်တော်စမ်းပွင့်တာပဲဘလို့ဘလို့မျိုးအဆင်ပြေတယ်ပေါ့နော်အခုလာမယ့်ဒေနာလေးလှုပ်လို့ရပါတယ်လာမယ့်လာဆန်းတရနေ့လှုပ်လို့ရပါတယ်နော်ထပ်ပြုတ်ပြမယ်နော်အလွန်ချစ်ခွေကောင်းသောသမီးပြိုလေးရှိရင်ရောက်ခမတော်ခြင်းသူတွေဝိုင်းဝိုင်းလည်တယ်လို့ပဲစမ်းပွင့်နေတဲ့အလွန်ချစ်ခွေကောင်းသောပစံလေးတွေရှိနေရင်ပစံလေးတွေရှိနေရင်ပစံတွေကကိုယ့်စီကိုဝိုင်းဝိုင်းလဲပြီးတော့ကိုယ့်လက်ထဲကိုရောက်လာပါလိမ့်မယ်နော်အဘမင်းသိန်ခပြောပြတဲ့စကားတခုရှိပါတယ်ငွေရဟိတ်ကောင်ကြီးခြေလေးချောင်းနေကွာတယ်သူ့နောက်ကိုကိုလဲရပြီဆိုရင်ဖက်ဖက်ကိုမောပြီးတော့မင်းဝယုံသုံးကားကိုဖြစ်ကောသူ့ကိုမမိဘူးတဲ့အေးမင်းကငွေရကိုယ့်နောက်ကိုလိုက်ပြီဆိုရင်လည်းပဲမင်းပြေးလို့ကိုမလွတ်တော့ဘူးတဲ့ငွေရမင်းကိုပေါ်မှာကိုစီကိုဘုံနိုင်ကိုပြီသွားတာပဲတဲ့အဲ့တော့လူတိုင်းလူတိုင်းငွေကြီးရှာဖွေရပါတယ်အခုချင်းဆိုပူကြိုးစားကြတာပေါ့နော်အခုကြိုးစားတာပေါ့ကျွန်တော်ဒီအစီအစဉ်လေးက
ုနှစ်သားမီးအားလုံးတကယ်အကျိုးရှိဖို့နဲ့တကယ်စိတ်ချမ်းသာရှိဖို့လို့ပါလို့เนาะအဲ့တော့ငွေဆိုတာကနိုင်ငံခြားမှာဆိုရင်တော့ဥပမာဆိုဘတ်ငွေရှိတယ်နောက်ကပေါ့เนาะဒေါ်လာတို့เนาะစသဖြင့်ယွမ်တို့စသဖြင့်ရှိတယ်ပေါ့เนาะရှိတယ်အဲ့တော့အဲတစ်ဆင့်ပြောပြမယ်เนาะဒေါ်မှာတန်းတန်းမြင့်အကောင်အဲ့တော့အိုက်ပစံလေးကဖလားလိုက်ထတာကိုရတယ်အပြင်ထွက်ရင်အိုက်ပစံလေးယူသွားမယ်အာပစံလေးအဲ့ဒါလေးပါရင်အပြင်ရောက်တယ်ဆိုတာနဲ့အပစံကိုကြိုက်တဲ့ပစံတွေကလာဥပမာဈေးဆိုင်သွားဝယ်တဲ့ဟာဘယ်လိုမျိုးရှော့ပေးတာမျိုးတို့ပေါ့နော်အာအာရှော့ပေါင်းလို့ဈေးစင်အဲ့ပစံလေးပါရင်ဘုဘကရှော့ကိုပေးတယ်အဲ့ဒါမျိုးအာပစံရဖို့ကိစ္စမျိုးဆိုရင်ရထားတယ်ပေါ့နော်အာလာရောက်ခဏတဲ့ပစံတွေဆိုပိုကောင်းပါတယ်လို့နော်လာပြီးနေမှလာရောက်ခဏတဲ့ပစံတွေဆိုပိုကောင်းပါတယ်လို့လုပ်လို့ရတယ်လို့နော်နှစ်ခါလို့နှစ်ရွက်လို့ရမှာပါလို့ပစံများများရှိရတဲ့ကမြန်မာလုပ်ပေါ့9000နဲ့10000နဲ့10000 1000နဲ့10000အဲ့လိုမျိုးလုပ်ပေါ့နော်တင်းနာလေးမှာ10000လုပ်ထားတယ်နောက်လာစံ10000လုပ်တယ်လုပ်လို့ရတာပေါ့နော်တင်းနာလေးတိုင်းနဲ့တနခါလုပ်ပြီးဆောင်လို့ရတာပေါ့လုပ်ကြည့်ရကျွန်တော်ကတော့ဘီနေငန်းမှာပစံလေးတွေလုပ်ပြီးတင်းနာလေးလုပ်ချတာလေဟာထူးဆန်းနေဟာအော်နော်ထူးဆန်းနေထူးဆန်းဘလို့ထူးဆန်းနေပေါ့ဥပမာဆိုပါစို့ပေါ့ဗျာအာဒါတော့ဥပမာဟိုကျွန်တော်အင်းစိန်ကဟိုအဲ့တဲ့တယောက်ဆိုဘာမှလည်းမမျှော်သေးဘူးအိမ်ဟောင်းကလို့အပစံလေးလာကြလို့ဘယ်လိုလဲပစံ2သိန်းနဲ့ဩတဲထူးဆန်းပါလားဒါပစံလေး2ရောက်ကိုတစ်နှစ်ခါလူပြလိုက်တာဒီကောင်ကိုကြိုက်တဲ့ကောင်လေးရောက်လာပြီပဲပေါ့နော်ကြိုက်ကောင်ရောက်လာအဲ့တော့ပြည့်ညင်ရတို့ဓာတ်တို့အတိပဲလို့ဆိုရတယ်စူးတယ်စွန်းတယ်တကယ်လည်းအကျိုးရှိတယ်အဘမင်းသင်္ကစီမှာပညာရည်တော်တော်များများပါလေသူကအစီရင်နေဓာတ်တွေပညာတွေအများကြီးပါတယ်ဥမာဆိုပါစို့ပေါ့နော်စီယိုရေချိုစီယိုမီလုံစဘာတောင်းလို့ပုံချမ်းသာတဲ့တက်စင်တာပဲပေါ့ဟိုဆန်နိုင်ကပေါ်တာပေါ့နော်စိုင်းကော်လို့ခြုံပေါ်ရောက်ဟာသူများမကောင်းကြံနေကိုကောင်းနေဘူးဒီမှရင်စသည်အဖြစ်ပေါ့နော်အာပြားဆွဲတဲ့မုတ်စိတ်တို့မုတ်စိတ်ပြားဆွဲအာစီပွားရေးဘလော့ကောင်းလေဒါပြည်သက်အားလုံးတည်ပြီးသားအကြောင်းရတယ်အခုစီစဉ်နေရတော့လူမှဆန်းပွင့်လူတွေဝိုင်းဝိုင်းလဲတယ်ငွေမှဆန်းပွင့်နော်ငွေတွေဝိုင်းဝိုင်းလဲတယ်โอเคအဲ့တော့မိတ်ဆွေများအတွက်ပတ်စံလေးကိုတနခါလူပေယုံလေးနဲ့ငွေစမ်းပွင့်ပြီးကိုနားမှာငွေတွေဝိုင်းဝိုင်းလည်နေမှာအစီအစဉ်လေးကိုတကယ်ယုံကြည်စွာနဲ့တကယ်ဆောင်ရွက်ကြည့်လိုက်စမ်းမှာအလွန်အကျိုးထူးတာကိုလက်တွေ့သိရပါလိမ့်မယ်နော်ကဲတော့အဲ့ပစံလေးကနောက်လာလာစမ်းရောက်သွားပြီပေါ့နော်နောက်လာလာစမ်းရောက်သွားပြီနောက်လာလာစမ်းရောက်သွားပြီအဲ့လိုလာစမ်းရောက်သွားပြီဆိုရင်နောက်ထပ်အသစ်တွေလောက်ပေါ့နောက်ထပ်အသစ်တွေလောက်ဘုပစံကတော့လှူတဲ့တန်းတဲ့နေရာမှာသုံးလိုက်ပေါ့နော်လှူတဲ့တန်းနေရာသုံးလိုက်ပေါ့ဥပမာဖျားပန်းဝယ်တဲ့ထဲလိုပါလို့သုံးလိုက်ပေါ့နောက်ထပ်အသစ်တွေနဲ့ထပ်လို့ပေါ့ကျွန်တော်လာစမ်းတရားနေတိုင်းလုပ်ပါတယ်တပတ်ကိုတစ်ကြိမ်တင်းနာနေတိုင်းလုပ်ပါတယ်ကျွန်တော်မိတ်ဆွေများလည်းတင်းနာနေတိုင်းเนาะတင်းနာနေတိုင်းနောက်ကလာစမ်းတရားနေတိုင်းအဲကိုယ့်စီမှာစမ်းပွင့်တဲ့ငွေလေးစည်ရင်းထားပြီးချင်းအားဖြင့်ငွေတွေဝိုင်းဝိုင်းလဲပြီးတော့ချမ်းသာကြတော့ငွေတွေဝိုင်းဝိုင်းလဲပြီးတော့ဘယ်ခက်ခဲမှမစိုးဖြည့်ရှင်းနိုင်တော့ငွေတွေဝိုင်းဝိုင်းလဲပြီးတော့အဆအဆအယံ့အယားကိုအောင်မြင်နိုင်တော့ပြောင်းတော်မြတ်ဒီဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ကျွန်တော်ဒီနေ့ညလက်ဆောင်ဖြစ်ငွေတွေဝိုင်းဝိုင်းနေတဲ့အစီရင်ကောင်းလေးကိုနော်လက်ဆောင်ပါလိုက်ပါတယ်နော်ကဲနော်အလွန်စမ်းပွင့်သောငွေလေးကိုပိုင်ဆိုင်ပြီးတော့ငွေတွေဝိုင်းဝိုင်းလေကြတဲ့မိတ်ဆွေများဖြစ်ကြပါစေဗျာ